အမျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝတ်သတင်းစကားဧပြီလ29ရက်စူတောင်းအစီအဝေးထိုနောက်မှငါကြည့်လင်းအတိအတိဘာသာစကားကိုပြောသောလူမျိုးအနွယ်ခတ်သိန်းတို့အထဲမှထွက်၍အဘယ်သူမျှမရေတွက်နိုင်သောလူများအပေါင်းတို့သည်ဖြိုသောဝတ်လုံကိုဝတ်ဆင်လျက်စွန်ပလွန်ခက်ကိုကင်လျက်ပလင်တော်ရှိသူ့တငယ်ရှိမှရပ်နေကြ၏။ဗျာရိတ်အခန်းကြီးခုနှစ်အငယ်ကိုတလလုံးအတွက်ဗုဒ္ဓဟူးနေ့ညနေဘုရားကျောင်းဆုတောင်းစီဝေး၏တခြင်းဆိုခြင်းနှင့်ဝတ်ပြုခြင်းအပိုင်းတွင်ဥဆောင်ဖို့ကျမကိုတောင်းဆိုသည်ဂီတသည်ကျမအလုံးမှပင်စိတ်ဝင်စားသည့်အရာဖြစ်သောကြောင့်ကျမပျော်ရှင်စွာလက်ခံလိုက်သည်မိသည့်တခြင်းကိုပရိသတ်မှတည်ဆိုနိုင်မလဲဆိုသည်ကိုရွေးချယ်ဖို့ရန်မတူကွဲပြားသည့်တခြင်းများကိုကြည့်လိုက်သည့်အခါဆုတောင်းစီဝေး၏အဖွင့်တခြင်းအတွက်ကြားရမည့်တရင်စကားသည်မြေမျှချူသာလဲဆိုသည့်တခြင်းကိုရွေးချယ်ပူရန်ကျမနှစ်သက်မိသည်တတိယဘက်ကအထူးသဖြင့်ကျမကိုစိတ်လှုပ်ရှားစေသည်ကျွန်ုပ်၏ပျော်ရွှင်ပွဲကောင်းသောဣဒင်ဥယျာဉ်ထဲတွင်ဘယ်သောအခါများမခွဲခွာဘဲလျက်ပြန်လည်ဆုံတွေ့မိအပြစ်မှကဲနှုတ်ခြင်းချူသာသောသခြင်းများကိုကျွန်ုပ်တို့တည်ဆူကြမိမြောက်ဘက်မှတောင်ဘက်မှရွေးယူခြင်းခံရသူများအားလုံးလာကြလိမ့်မိထို့နောက်ကျွန်ုပ်၏ကောင်းကင်ဘုရင်ကြီးကိုကိုးကွယ်ကြသည်ကျမ၏စိတ်သည်ငါးနှစ်တစ်ကြိမ်ကျင်းပသည့်အသင်းတော်ကပ္ပအနှံ့ငင်လာခံဤတရတာအတွက်သာကျမတက်ရောက်နိုင်သည့်အချိန်ဖြစ်သည့်1990ခုနှစ်ဇူလိုင်လစီသို့ပြန်လည်ရောက်ရှိသွားသည်ထိုနှစ်တွင်အိန္ဒိယနာပြည်နယ်တွင်ကျင်းပသည်ကျမတက်ရောက်သည့်နေ့တွင်ကျမထင်သည့်ကောင်းကင်နိုင်ငံသည်မိခဲ့သို့ပုံရှိသည့်ဆိုသည်ကိုအချိန်တိုအတွင်းမှမြင်တွေ့လိုက်သည်လူများတို့သည်နှစ်ပေါင်းများစွာခင်မင်ကြသည့်သူများကဲ့သို့တဦးကိုတဦးပွေဖက်နှမ်းရှုပ်ကြကာတွေ့ဆုံနှုတ်ဆက်ကြသည့်လှပပြီးပျော်ရွှင်သည့်မျက်နှာများကိုကျမမြင်တွေ့ရသည်ကဘာတဝန်းရှိလူများတို့ကိုကျမမြင်တွေ့ရပြီးတင့်ကိုချစ်သည်ဖျားသည်တင့်ကိုချစ်သည်ဆိုသည့်စကားလုံးများဖြင့်တဦးနှင့်တဦးနှုတ်ခွန်းဆက်သကြသည်အလွန်လှပသည့်ရုပ်ပုံကားချက်ပါလားကျမ၏တတာတွင်အပျော်ရွှင်ဆုံးသောနေ့တစ်နေ့ဖြစ်သည်ကျမရွေးချယ်ခဲ့သည့်ကျမ၏ဆူတောင်းစီဝေးအဖွင့်တခြင်း၏ထပ်ဆိုပိုက်တွင်တူလာလိမ့်မည်လာမည်မကြာမီတွင်လာလိမ့်မည်ကျွန်ုပ်သိသည်ထို့ကြောင့်ကျမကိုကျမမေးရသည့်အရာကခရစ်တော်လာဖို့ကျမအစဉ်သင့်ရှိပြီလားဤကမ္ဘာလောကကြီးပူပင်စရာများတို့သည်ဝန်းနေမှုနှင့်ကိုခံစားမှုထဲတွင်နှင်းမျောနေဖို့ရန်ကျမတို့ကိုဖြစ်စေနိုင်သည်တရင်ကောင်းများများဆဆကိုရုံမင်တန်ကြားတွင်မပြတာတော့ပါဖျားရှင်သည်ကျမတို့အတွေ့ကောင်းခင်ဆူတောင်းစီဝေးအတွေ့ပြင်ဆင်နေသောကြောင့်ဖျားရှင်၏ဂတိတော်များကိုကျမတို့စိတ်နှလုံးအတွင်းထဲတွင်ထားရှိကြပါစို့ထို့ကြောင့်မစိုးရိမ်နှင့်ငါသည်တင့်ဘက်မှရှိ၏မကြောက်နှင့်တင်၏ဖျားသခင်ငါသည်တင့်ကိုခိုင်ခန့်စေမည်တင့်ကိုစောင့်မမည်ငါသစ္စာလက်ရာလက်ဖြင့်ထောက်ပင်မည်ဟေရှာယအခန်းကြီး41အငယ်10